စတဲ့ဝင်ကျင်မှာဗီဒီယိုအက်ဒီတင်လုပ်လို့ရမယ့် laptop ရှီလာဆိုတာមេထားတယ်နောက်တစ်ခုကចောင်း ᱛ ုံး laptop បាဝယ်ရមិលတဲ့အဲ့ဒါလေមេထားတယ်အဲ့រိုင် ਨੇ အတူတူတခြားဟာတွေប៉ុណ្ណोတခြားឆက်បောက်တွေရယ် command တွေမှာមេထားတယ်មេគូននេះយើងចន្តអခုဒီ video မှာပြောပြပြီးတော့มาဖြစ်ပါတယ်មេគូននេះဖြည့်ပြီးတော့មើលប៉ុណ្ណोមင်္ဂလာပါ picky block ကជូសូវហើយကျွန်တော်ក៏ជော်ဇင်းဖြစ်ပါတယ်ကျွန်တော်အခုဒီ video မှာတော့ ကွန်မတ်မာရောချက်ပေါက်မာရောမိထားတဲ့မိကုန်းလေးကိုကျွန်တော်ဆေးစီလေးစီထိုင်ပြီးတော့ဖြည့်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တည်တဲ့လောက်ထိုင်ပြီးတော့ဖြည့်ပေးပါမယ်။ဆိုတော့တော်တော်များများသောအချိန်ဒီမှာဒီကျွန်တော်ရဲ့ YouTuber ကြီးကိုပဲမြင်နေရမှာဖြစ်တဲ့အတွက်အရင်ပြင်းစရာကောင်းနေဆိုရင်တော့ကျွန်တော်နဂျက်လေးတက်ပြီးတော့တခြားလို့ဆရာကြီးရဲ့လုံရင်နဲ့ကျွန်တော်ပြောတာလေးတွေကိုနှာထောင်လို့ရပါလိမ့်လို့ကျွန်တော်အကြံပေးခြင်းပါရယ်။ဆိုတော့ကျွန်တော်မိကုန်းလေးစားပြီးတော့ဖြည့်ပေးပါမယ်။ Okay ဒီဗီဒီယိုမှာကျွန်တော်ပထမဦးဆုံးပြောပြပေးခြင်းတာကတော့ကျွန်တော်ခဏခဏမေးတဲ့မိကုန်းပေါ့နော်။ စေတိန်ဝင်းကျင် laptop နဲ့ video editing လုပ်လို့ရလားဆိုရင်မေးခွန်းပဲဖြစ်ပါတယ်အဲဒီမေးခွန်းလေးကိုကျွန်တော်ပြောပြပေးတော့ပါမယ်အဲဆိုတော့စေတိန်ဝင်းကျင် laptop နဲ့ video editing လုပ်လို့ရလားဆိုရင်ရပါတယ်ရပါတယ်လို့ကျွန်တော်ဖြေခြင်းပါတယ်ဘယ်လိုရမလဲဘယ်လိုလုပ်ရမလဲရအောင်ဘယ်လိုလုပ်ရမလဲဘယ် laptop ဝင်ရမလဲဆိုတာတွေခဏခဏထားလိုက်ပါအောင်အဲ့တော့အရင်ဆုံးပြောချင်တာကဒီကိုကဘယ် software နဲ့ editing လုပ်မှလဲဆိုတာအရေးကြီးတယ်ပြီးတော့ကိုရဲ့ editing skill ကဘယ်လောက်ရှိလဲကိုဘယ်လောက်တတ်ထားလဲပေါ့နော်အဲ့တော့ editing skill ကျွမ်းကျင်နေတဲ့သူတွေအတွက်ကတော့ ကあれတီးပြီးသားအဖြေယာပြီးသားဖြစ်ပါလိမ့်မယ်။ဗဲလက်တော့နဲ့ပဲလုလုရမ်းမှာပဲဆိုတော့အဖြေယာပြီးသားဖြစ်ပါလိမ့်မယ်။အဲဆိုတော့နောက်တစ်ခုကတော့ Premiere Pro ၃လားပါတခြားဘာ၃လဲပေါ့နော်။တော်တော်များများကတော့ Premiere Pro ဆိုတဲ့ Editing Software ကိုတွန်းကြရများတယ်။အဲ့တော့ Premiere Pro ၃တယ်ဆိုရင်လက်တော့ဒီအနေိနေပဲအတော့လက်တော့ဒီနည်းနည်းနေတဲ့လက်တော့တွေအဲ့အတွက်တွန်းလို့ရအောင်လို့ Adobe Media Encoder တွေကိုထဲထည့်ပြီးတော့မှအဲ့ဒီအထဲထဲမှာ file ကိုတစ်စင်ချုပ်ချုပ်ပြီးတော့မှ the editing လောက်ပြီးတော့အခါကြမှာတစ်ခါဖိုင်ကိုပြန်ပြီးတော့ဒီကို 4K နဲ့ထုံးမဲ့ဆိုရင် 4K ပေါ့နော်တန် ADB နဲ့ထုံးမဲ့ဆိုရင်တန် ADB ထုတ်ပေါ့နော်အဲ့လိုမျိုးလောက်တက်တယ်ဆိုရင်အဆင်ပြေပါတယ်အဲ့လိုမဟုတ်ဘဲနဲ့ 4K နဲ့ရိုက်ပြီးတော့ 4K ရေးရတခါတဲ့ထဲထဲကိုစက်ထဲကိုထဲတခါတဲ့ထုံးမဲ့ဆိုရင်တော့အဆင်မပြေနိုင်ပါဘူးအဲ့တော့ကျွန်တော်လည်းအရင် professional ကျကြတော့ editing မလုပ်နိုင်တဲ့အတွက် editing ကိုကျွန်တော်အများကြီးမပြောတော့ဘူးကျွန်တော်ကွန်ပျူတာဘိုင်းမပြောမြဲအဲ့တော့စက်သိဝင်ကျင်နဲ့ would edit in လို့ရပါတယ်အစင်ပြပါတယ် RAM ကတော့နှဲဆုံး 8GB လောက်တော့တုံးပါเนาะ 4GB ဆိုရင်တော့စိတ်မချမ်းမြေ့စရာကြီးဖြစ်လာပါလိမ့်မယ်တကယ်လို့သင်ကမီးချင်တာရှိတယ်ဆိုရင်ကျွန်တော်ကအဓိကထားပြီးတော့ဒီ comment မှာအဓိကအရင်ဆုံးမေးပြီးပါ comment မှာ reply ချာလीရဲဆိုတာမှာကျွန်တော်ရဲ့ချက်ပေါက်ကိုလာပြီးတော့မေးပြီးပါလို့ကျွန်တော်မြေတားရကံခြင်းပါတယ်နောက်တစ်ခုကတော့ laptop အဟောင်းဝယ်တင်လာ laptop အဟောင်းဝယ်တင်လာဆိုတော့အဟောင်းဝယ်လို့ရပါတယ်ဒါပေမဲ့အဆောက်တမွေပါနဲ ရှိုးစားရစီရနေမဲ့ဖြစ်ဖြစ်ဆိုင်ရနေမဲ့ဖြစ်ဖြစ်အဟောင်းတက်တက်လေးဒီကိုဝယ်ပြီးတော့တုံးမလို့ကျွန်တော်အကြံပေးခြင်းပါရတယ်။အဲအရင်ကတော့မကောင်းမကဲအဲ့ဒါဒီများနဲ့ဟာရတော့မဟုတ်ပဲပါနဲ့အဲ့တော့အကြံပေးရနောက်တစ်ခုကចောင်းដုံး laptop 바ဝယ်ရမလဲဆိုတာရှိပါတယ်ចောင်းដုံး laptop ဆိုတဲ့အထဲမှာဒီចောင်းដုံးဆိုတာက Language School Engineer School စေຈောင်းအဲ computer ចောင်းအများကြီးရှိတယ်ဗျအဲဒီ engineer ចောင်းပေါ့နော်အများကြီးရှိတဲ့အခါကျတော့ចောင်းដုံးဆိုတဲ့နေပဲကအရင်ជေပြဲပါမာတယ်ជေပြဲပါမာရဆိုတဲ့အတွက် အော်ဒီဗီဒီယိုမှာကျွန်တော်မပြောတော့ဘူးနောက်ပိုင်းမှာဘယ်ဖြစ်ဖြစ်နောက်ဗီဒီယိုမှာလာမလားအမခံရနေနေများနေပေါ့နော်အဲ့တော့ဒီနောက်ဗီဒီယိုမှာကျွန်တော်ចောင်းដုံးဆိုပြီးတော့កောင်းစင်တဲ့အဲဒီ laptop ရွှေ့ချတဲ့အခါမှာថោកគុဖြစ်စီမဲ့အချက်တွေအကုန်လုံးကျွန်တော်စုပြီးတော့တင်ဆက်ပြတော့ပါမယ်အဲ့တော့နောက်ဗီဒီယိုတစ်ချက်ဆောင်ကြည့်ပြပါចောင်းដုံးကအရင်ကြည့်ပြပါမယ်အဲ့တော့ပထမဆုံးကိုယ်ရက်သက်မီထားတာဒီ ਨੇ ကျွန်တော်ဖြည့်ပြပါမယ် brother ရေ63လောက်ទងရင် laptop ပဲកောင်းလောက် ያ နိုင်လေဆိုတော့ဒီ63လောက်ទងရင်ဆိုတာထက် ကိ S <S ုကဘာတုံးရင်လဲဆိုတော့အရင်စစ်သားလိုက်ပါအောင်အဲ့လိုမျိုးစစ်သားပြီးကျတော့မင်းပို့ပြီးတော့အစင်ပြေပါတယ်အဲ့တော့ကိုကယုံတုံးမှလားကြောင်တုံးမှလားအခုမှစာပြီးတော့ဒီကွန်ပျူတာစာပြီးတော့လေးလာမှလားဆိုရာလေးဒီကိုကျွန်တော်အရင်ဆုံးဖြတ်လိုက်ပါပြီးမှ83 93 103ဆိုတဲ့ဈေးလေးကိုအရင်ဆုံးဖြတ်ပြီးတော့မင်းရင်ပို့ပြီးတော့အစင်ပြေပါလိမ့်မယ်83ကဒီအဟောင်းဝယ်ကြတာလားအသစ်ဝယ်ကြတာလားဆိုရာလေးရှိပါသေးတယ်အဲ့တော့အခုချိန်မှာ83ဝင်းကြည့်ဝင်မယ်ဆိုရင်တော့အဲစကန်လေးဒီကပို့ပြီးတော့အစင်ပြေလိမ့်မယ် laptop အသစ်တော်တော်များများကဒေါ်လာ950လောက်ကနေစာတယ်ဆိုတော့ အအနေဆုံး73999ကိုတင်ဝန်ကြီးအနေစားပါလိမ့်မယ်930 333လောက်ဆိုရင်တော့ဒီပုံမှန်အခြေခံတွုံးလို့ရတဲ့ laptop ဝင်တော့တွတ်တွတ်လက်လက်တွုံးလို့ရမယ့် laptop တွေကရနိုင်ပါလေလို့ကျွန်တော်ပြောချင်ပါရယ်အနောက်တစ်ခုကတော့ဒီကိုကောင်းဆက်မိတာတာဖြစ်ပါရယ်နည်းနည်းတော့ရှည်တဲ့တတိယရောမိတာရယ်အခိုင်းကိုမင်္ဂလာပါ Laptop လေးဝယ်ခြင်းလို့တဲ့ MSI 15V11M ဆို Modern <pioneers> 15 uh, ကိုပြောလာမသိဘူးနော်အဲ့ဒါ ਏsa Swift 3ရယ် Huawei Matebook ရယ် Remi booke osut booke be hairi kaung le so ro name ri ga ro amya ji be bon no be hairi kaung le de pa pi lo la li tabor ja de game lane nen ne pa pa so chin ne editing ya lane nen ne li lou chin ne so yin be hairi ga a sin pi ma le so ro MSI 19 ga ai modern 19 go pwa la ma di bon no ara ga chan review lut pi tha da shi ba de ai ma di ni ya ma taw chi ji lai ba ma ji ya dai ne aku di ma we youtube ma we youtube ma chi lai ba di a bo le ma ta la ba li me အဲအစ်တဆွေ3ရေ Huawei Mebook နဲ့ Redmi Book ကကျွန်တော်မသုံးဘူးဒီပါဘူးအဲ Huawei Mebook နဲ့ Redmi Book ကတော့အရင်ကြီးရောင်းလို့ဝယ်လို့လွယ်တဲ့ဟာမဟုတ်ရင်တော့ကျွန်တော်ကမဝယ်သေးချင်ပါဘူးဘာလို့လဲဆိုတော့ကိုယ်နဲ့တကယ်လို့မတင်တော်လို့ကိုယ် agree လုပ်ချင်လို့ရောင်းလို့ရှိရင်အစင်မပြေနိုင်တာရှိနေတဲ့ရှိနိုင်တဲ့အတွက်တခြားတော့ brand တွေအရင်နဲ့ရှိတဲ့ဒီ Asus တို့ MSI တို့တခြား Acer တို့အဲ့လိုမျိုးလေးတွေကိုတစ်ချက် and atr wage နဲ့ဆိုတော့ជីជីပါအဲ့ဒီထဲထဲမှာပါတဲ့အဆူပီပို့ပုတ်ကတော့အရင်ဘီပို့ပို့တွေတော့ကျွန်တော်တိုက်မပြောတတ်ဘူးဘောနော်သူပြောခြင်းနဲ့ပါပီလာလာလေးရဂိမ်းနည်းနည်းဆော့နေတာ editing လုပ်နေတာဆိုရင်ကျွန်တော်နောက်ဗီဒီယိုလုတ်ပေးဖို့ရှိတဲ့ဝီပို့ပုတ်55ဆိုတဲ့ဟာလေးရှိပါတယ်အာလေးကိုတစ်ချက်တော့ review လေးစောင့်ကြည့်ပြီးဘောနော်ကျွန်တော်တုံးကြည့်ကြီးမယ် review လေးစောင့်ကြည့်ကြီး Ryzen 5က RAM က 16GB ပါပြီးတော့ SSD 256GB ပါတယ်။ဗားရှင်းကမှ screen က OLED screen နဲ့ရမှာဖြစ်ပါတယ်။1035 5သိန်းဝန်းကျင်လောက်ပဲရှိလိမ့်မယ်။အားလည်းတဲ့တစ်ချက်ကြီးကြီးပါ။နောက်တစ်ခုကမှာ heater ထင်တယ်နော်။ heater မေးထားပါ။အဲ့ဒါက high bro တဲ့ laptop 14သိန်းဝန်းကျင်နဲ့ကိလေကြိုင်အကြောင်း၃ office ၃နဲ့ camera လည်းအစင်ပြေပြီးတော့အပြင်ကိုယူသွားလို့လွယ်တဲ့ laptop အဲ့ဒါမျိုးကို လုံးညုံခိုင်းနေပေါ့เนาะလက်ရမထင်နေဟာဥမာဇီးတန်တန်လीညုံပေးပါတဲ့နောက်ပြီးတော့ကျွန်တော်ကို MSI Modern 35 9နဲ့314ပေါ့เนาะအဲ့ဒါတွေကအဖေအစင်ပြေမလဲဆိုတော့ဒီ MSI Modern 35ကတော့ကျွန်တော် review လုပ်ပေးထားတာရှိပါတယ်ဆောဆောပြော들လို့ပဲဒါပေမဲ့အဲ့ဒါကလက်ရထင်နေအပြင်ယူသွားဖို့လည်းတိတ်ပြီးတော့နည်းနည်းလှရထီထီတော့မပါဘူးပေါ့เนาะအဲ့လိုမျိုးလीဆိုတော့ make လေးခြင်မှုအတွက်တခြားလှရ brandly တွေတည်းကနေရှာဖို့အကြံပေးခြင်းတယ် Modern 35 9ကကျွန်တော် review လုတ်ပေးထားတယ်နောက်ပြီးတော့ Lenovo ThinkPad T44 ကကျွန်တော်မကင်ပူးသေးတော့ကျွန်တော်မပြောတတ်ဘူးအဲ့နောက်ခုလေးပဲတေချောက်ပောက်ရေးမဲ့ဆိုရင်တော့ကျွန်တော် MSI Modern 15ကိုကျွန်တော်အကြံပေးခြင်းပါတယ်နောက်တစ်ခုကတော့16 3 18 3မဟုတ်လားအင်းငင်းတန်မေးထားတာ16 3 18 3လောက်ကို programming mine အတွက်အဆင်ပြေမယ့်ဟာလေးညွန်ပေးပါအောင်ဆိုတော့16 3 18 3မှာလောလောဆယ်ကျွန်တော်ໃຊနေတာကအဲ့ဒီ Asus ကထုတ်ထားတဲ့ Vpo Boot Go 50ဆိုတာလေးໃຊနေပါတယ်အဲ့ဒါလေးကိုကျွန်တော် review လုတ်ပေးပါတော့မယ် ကျွန်တော်ဝင်ပြီးတော့လှုပ်ပေးဖို့ကျွန်တော်တော်တော်လေးစဉ်းစားထားပါဗျာအဲအဲ့တော့ကျွန်တော်ကိုယ်တိုင်ဝင်ပြီးတော့လှုပ်ရအောင်မှာဆိုတော့နည်းနည်းလေးကျွန်တော်စဉ်းစားတာပေါ့เนาะအဲအဲ့လိုအနေထိုင်လေးရှိရအတွက်အဲ့ဒီဗီဒီယိုလေးကျွန်တော်တစ်ချက်ကြည့်ကြည့်ပါအဲ့လိုအကြံပေးခြင်းပါတယ်နောက်လာပါမယ်เนาะနောက်ဗီဒီယိုတဘုံနှစ်ပုံလောက်ကြော်ထားရင်လာပါလိမ့်မယ်အဲ့ဒီအောက်ဆုံးဗီဒီယိုပို့55ကိုကျွန်တော်စူးစမ်းပြီးတော့လှုပ်ပေးထားပါမယ် review လေးအဲ့လိုလှုပ်ပေးထားမယ်လို့ကျွန်တော်အကြံပေးခြင်းပါတယ်အဲ့တော့အဲ့ဒီ programming ဘိုင်းကနည်းနည်းလေးဒီ CPU တွေ bari လဲနည်းနည်းလေးကောင်းမှအဆင်ပြေရလीတည်ရမလားအဲ့လိုမျိုးဆိုတော့ ဒီ RAM ကလည်းများတယ်အဲ့ဒါလေးက 16GB ပါတယ် Ryzen 5ကိုမှဒီနောက်ဆုံး generation ထွက်တဲ့ဟာဆိုတော့အားလေးတော့ကျွန်တော်မျက်စိကြားတယ် screen ကလည်း OLED screen နဲ့ဆိုတော့လုံးလုံးဆက်ဆက်မေးတမရတော့အဲ့ဒါလေးကိုပဲညှိုးနေလို့ကျွန်တော်ပြောချင်ပါတယ် โอเคเอ่อไอ้วีดีโอนี้จะส่งជីជីบาโอเคเนาะเดี๋ยวอกญานเล่นท้องเมยธรรมะก็เสื้อเต็งวุ่นจินเนี่ยอ่ะเดเกมไม่ป่าววะวีดีโอโดเฟซบุ๊กโดโตงน่ะเนปาวบายนี่บาดิว่าโดดิเวทโตงมาปะเนาะเอ่อ of uh, offer, offer like example, of เด้งเมอุซา of เด้งเมฮาริ assembly เมแล็ปท็อปอ่ะหลูโตงเมซะโลชินบาเนาะเบซีลောက်ຊິຫຍັງ assembly မလဲဆိုတော့ပြောပြပေးပါอ่ะဆိုတော့เสื้อเต็งလောက်เทခ่าဆိုရင်တော့ကျွန်တော်အခုပြောပြပေးနေတဲ့ဗီဒီယိုကြီးတော်တော်များများကဒီအခုနောက်ဆုံး HP ຊິမେ MSI ຊິမେအရင် Lenovo slim 3ရှိမှာအဲ့ဒါဒီတော်တော်များများကဈေးတိမ်ဝင်းချင်းနေပဲကျွန်တော်အဲ့ဒါဒီကိုဘာလို့ပြန်ပြောနေလဲဆိုတော့အဲ့ဒီဗီဒီယိုမျိုးတစ်ချက်ပြန်ကြီးပြပါဘာလို့လဲဆိုတော့ကျွန်တော်က laptop ကိုလုံးလုံးဆက်စစ်အချိန်တီးဝယ်ပြီးတော့လုံးရတာပါဝယ်ပြီးတော့ review လုံးတာဖြစ်တဲ့အတွက်ကျွန်တော်မကြိုက်တာယူကျွန်တော်ဝယ်တိုင်းကျွန်တော်ညီမတောင်တင်နေမိအဖြစ်မျိုးကြီးဆိုတော့အစင်မပြေဘူးအဲ့တော့ကျွန်တော်သုံးလို့အစင်ပြေမဲ့ဟာဒီပဲကျွန်တော်ဝယ်ပြီးတော့ review လုံးရတာဖြစ်တဲ့အတွက် ကျွန်တော်ရှိမာလော်လောဆဲအခုအချိန်ထိတက်နေတဲ့ဗီဒီယိုတွေကကျွန်တော်ဝယ်ပြီးလှူထားဆိုရင်တော့ကျွန်တော် recommend ပြီးတဲ့ laptop တွေလို့ကျွန်တော်ပြောချင်ပါတယ်အတော့အဲ့ဒီဗီဒီယိုလေးတွေကိုတစ်ချက်ကြည့်ကြည့်ပါအဲ့ထက်ထဲမှာကြိုက်တယ်မရှိဘူးဆိုရင်တော့ကျွန်တော်လာမိလို့ရပါတယ် Okay နောက်တစ်ယောက်ကိုချမ်းချင်းကိုပြောထားတာကဒီ laptop အကြောင်းလေးမေးချင်လို့ပါတဲ့ကျောင်းတုံးယုံတုံးအတွက်ပဲအမျိုးအစားတင်းတော်လေရှစ်သိန်းလောက်ပဲတုံးပါမယ်တဲ့ second ဆိုရင်ရောဘယ်ဟာအဆင်ပြေလဲဗာဒီကြည့်ဝယ်ရမလဲလို့မေးထားပါဗျ။ចောင်းដုံးយုံដုံးဆိုရင်တော့ကျွန်တော် video လေးနဲ့ရှင်းပြထားတာရှိပါတယ်။တကယ်လို့លိုအပ်ချက်တွေရှိနေခဲ့တော့ကျွန်တော် comment မှာရော chat box မှာရောအချိန်မရွေးလာပြီးတော့မေးလို့ရပါဗျ။အဲ့တော့ second ဆိုရင်ရောဘယ်အမျိုးအစားဝယ်ရမလဲဆိုတော့ second ကအမျိုးအစားဆိုတာထက်ဒီ second ဝယ်တဲ့အခါမှာဒီတန်နာလေးတွေဒီ YouTube ဝယ်ဖို့အရေးကြီးပါတယ်။ style នេះမှာဝယ်မှလားအချင်းချင်းပေါ်တော့ user အချင်းချင်းပြန်ရောက်တော့ဝယ်မှလားဆိုတော့ second ကနှစ်မျိုးရှိပါတယ်။အဲအဲ့ဒီအခါမှာတော့ ဒီ user အချင်းချင်းပြန်ရောင်းရင်တော့တတော်များများတန်တာလေရနိုင်တယ်လို့အဆင်မပြေရည်လက်ရှိနိုင်နေတယ်။ဒါပေမဲ့ user အချင်းချင်းရောင်းတဲ့အထက်အဲဒါကျွန်တော်တန်တာ share ပို့ကျွန်တော်အကြံပေးခြင်း ਨੇ တချို့ဆိုင်တွေကကျွန်တော်မှန်မှန်ကန်ကန်ရောင်းတဲ့ဆိုင်ဆိုရင်တော့ဝယ်ရတာအဆင်ပြေတယ်။အဲတော့ဆိုင်မှာဝယ်မယ်ဆိုရင်တော့တကယ်လို့အဲဆိုင်ကအာမခံတွေပါပေးနိုင်လားဆိုတာဒီချက်မီးမီးလိုအာမခံရှိတယ်ဆိုရင်တော့ဝယ်လို့ရပါတယ်ဝယ်လို့အဆင်ပြေပါတယ်အာမခံမရှိဘူးဆိုရင်တော့ဂျင်းပြီးတိုင်းဘာမှလုံးလုံးမရတဲ့အတွက်အာမခံမရှိဘူးဆိုရင်တော့ကျွန်တော်မဝယ်ဖို့အကြံပေးခြင်းပါတယ်ဆိုတော့ အဟောင်းလေးကဝယ်မယ်ဆိုရင်ဘာကြည့်ဝယ်ရမလဲဆိုတော့အဟောင်းလေးကဝယ်မယ်ဆိုရင်ဒီကုနေတင်တော်တဲ့ဒီစပက်စဖီကေးရှင်းကြီးဟုတ်လားမဟုတ်လားဆိုတာကတော့ကျွန်တော်ထုံးတဲ့အတိုင်းအရင်ကြည့်ရမှဖြစ်ပြီးတော့နောက်ပိုင်းမှာတော့ဒီဘက်ထရီလိုက်ကဘယ်လောက်ခံလဲဆိုတာကိုတစ်ချက်စစ်ရမယ်ဘက်ထရီကတမုံးတုံးထားပြီးတော့ဘက်ထရီဆုပ်ပြန်နေရဆိုရင်လည်းအစိမ်းမပြနေတဲ့အတွက်ဒီအဟောင်းလေးကဝယ်မယ်ဆိုရင်ဘက်ထရီလိုက်တစ်ချက်စစ်ပါနောက်ပြီးတော့ keyboard ဒီအကုန်လုံးရိုက်လို့ရမရတစ်ချက်စစ်ပါခလုတ်တွေလွတ်နေရဟာဒီပိုင်းရှိနိုင်ပါတယ်နောက်ပြီးတော့ display ဒီပိုင်းရကြည့်လို့ရလားဆိုတာနဲ့ ဒီဘီမာပါတယ်ဘီနက်တစ်ပတ်တစ်ချက်စီมาပါတယ်အပေါက်ဒီပေါ့เนาะအဲ့အပေါက်ဒီမှာကအကုန်လုံးထိုးလို့ရလာအသွင်းမောင်းနေကောင်းလာပေါ့เนาะအားဒီတခုချင်းစီကိုစမ်းပြီးတော့ဝယ်ပါလို့ကျွန်တော်အကြံပေးခြင်းပါတယ်စမ်းလို့ရသလောက်စမ်းပေါ့เนาะအဲကိုဝယ်ပြီးမှာဆိုရင်ပြန်လဲလို့ရတယ်အစေးမပြေဘူးလीအတော့ကရော့ကိုစမ်းနိုင်သလောက်စမ်းတတ်သလောက်ကိုမရအောင်စမ်းပါစမ်းပြီးမှာဝယ်ပါလို့အကြံပေးခြင်းပါတယ်အဟောင်းဝယ်မှာဆိုရင်ပေါ့เนาะ တော်ကွမမမိတော့တာမိထရပါအပဲကထုတ်တဲ့ laptop နဲ့တူတာတခြားဒီ window laptop လေးပေါ့နော်တခြား laptop လေးနဲ့ဘေဟာကပို့တော့လို့အဆင်ပြေမလဲတဲ့ဆိုတော့ဒီသူက93သိန်းလောက်သုံးမယ်ဆိုတော့93သိန်းလောက်ဆိုရင်တော့ကျွန်တော် macbook air ਈ ပါလေရနိုင်နေပြီဆိုတော့ဒီ93သိန်းလောက်မှာ macbook air လေးရနိုင်နေတဲ့တခြား93သိန်းလောက်ကိုမှ window တွေကပပပပအောင်းသုံးနေဆိုရင်လည်းအန္တရာယ်ရှိတယ်ဗျရွေးเสียရခအန္တရာယ်ရှိရဲ့အဲ့တော့သူတငငေချင်းတွေကတဲ့အခုဒီမှာ အပဲကကောင်းတယ်လို့ရေးစီကောင်းတယ်လို့ညွှန်ထားလို့ဆိုတော့ရေးစီမကောင်းလို့မဟုတ်ဘူးကောင်းပါ့တယ်။အပဲကအစင်ပြေတဲ့ဘက်ထရီ၊လိုက်ပြီလည်းပို့ပြီးတော့ကြာကြာခံနေတစ်ခုရှိတာကကိုသုံးမဲ့ဒီ software ကြီးပေါ့နော်ကိုသုံးမဲ့ program ကြီးကဒီ Apple မှာဒီ macOS ပေါ့နော်အဲ့ဒီ Apple က macOS သုံးတယ်အဲ့တော့ macOS မှာအစင်ပြေလားဆိုတာတစ်ချက်ကြည့်ရပါမယ်။အဲ့မှာအစင်ပြေမှအစင်ပြေမှပါ။အဲ့မှာအစင်မပြေရင် အဲဘလောက်ပဲရေးရှိပဲကောင်းကောင်းအစင်မပြေနိုင်နိုင်ပါဘူးအဲ့တော့အဥမာပြောပြရအောင်ပြောရအောင်ဒီမှာဒီကိုရီးယားမှာအကျောင်းသူအကျောင်းသားရှိရဲအကျောင်းတက်ကြရဲကျွန်တော်မြန်မာတနေင်းတွေလည်းရှိရဲပေါ့နော်အဲ့တော့သူတို့ဆိုရင် map ဖို့သုံးချင်တယ်သုံးချင်ပေမဲ့သူတို့အကျောင်းမှာစာသင်ရမဲ့ software တွေရှိတယ်အလုပ်လုပ်ရမဲ့ software တွေရှိတယ်အဲ့ဒီ software တွေကအဲ့ဒီ program တွေကအဲဒီ mass os အတွက်ထုတ်မထားပါဘူးထုတ်မထားတဲ့အခါကျတော့ဘလူပဲ map ဖို့ဝယ်ချင်ဝယ်ချင် window backup ပဲသွားရပါတယ်အဲ့လိုမျိုးအနေထားရှိရဲပေါ့နော်အဲ့တော့ကိုကဘာတော့မှာလဲဆိုတော့အရင်စဉ်းစားပါကိုတုံးမဲ့ဟာက கூட ုံး மே ப்ரோகிராம் ကအေ ப்ரோகிராம் ကြီးကမက်အတော့အစင်ပြေတယ်ဆိုရင်တော့အစင်ပြေပါတယ်။မက်ပဲ၃၃ဘာပဲ၃၃အစင်ပြေတယ်။ပြည်ပြည်မဲ့မက်ပေါ်လေးတွေဝေရောနောက်ပိုင်းရောင်းတာဝေးတာရောဘက်ထရီလိုက်တွေရောပေါပောပါပါတဲရတာတွေရောနဲ့အခုနောက်ပိုင်းအပဲကဒီ M1 လောက်ကစပြီးတော့အစင်ပြေလာတဲ့အတော့ဒီ၃ရာအစင်ပြေတယ်။ကျွန်တော်ကိုယ်တိုင်လည်းအခု M1 သုံးနေတာ။ M1 မက်ကိုသုံးနေတာဖြစ်တဲ့အတော့ဒီမက်ကိုရောပုံပြီးတော့အကြံပေးရေပေါ့နော်။အဲဒါပေမဲ့မက်မှာဒီ၃၃ဆော့ဝဲက၃လိုမရဘူးဆိုတော့ဘာမှ အုံးအစင်ပြမှာမဟုတ်ပါဘူးအဲ့ဒါဆိုတော့တခြားတော့များပြားလာတဲ့ Windows laptop တွေကြီးရွေးချယ်ပါလို့ကျွန်တော်အကြံပေးခြင်းပါတယ်အာနောက်တစ်ခုကတော့အအတုံးအတုံးအတုံးလားအတုံးလားမသိဘူးเนาะနမေမောင်း Sorry ပါနည်းနည်းတော့ရှိတယ်သူကမေးထားတာ basic လေးကြီးဘုံနဲ့စာစီစာရေးလေးကြီးဘုံတဲ့အဲ့ဒီထဲက Windows လည်းအမ်ဒီ Windows 10ကြီးလေးဂျောဂျောညင်လေးလာခြင်းနဲ့ဆိုတော့ဒီစာလို့ပို့ပေါ့เนาะအဲ့ဒီကွန်ပျူတာလေးလာပို့ လုံးမဲ့ laptop ဝယ်ကျင်တယ်ပြီးတော့ HP ရဲ့ Acer တို့ဒီမှာရေးပြီးထားတဲ့အကူဒီမှာမြင်တဲ့အတိုင်းပဲ mini pc လေးတွေပါတယ်။အထိုင်းမှာဆိုတော့ဈေးသင့်တဲ့အထည်တွေကလည်းဝယ်ကျင်လို့ပါတေချာတက်ပြီးမှလုပ်ငန်းသုံးကိုအ widetilde ဝယ်ကျင်လို့အစဉ်ပြေးမပြေးအကျန်လာတောင်းလာလို့သူကအာဒီရေးပြီးထားပါတယ်။အဲ့တော့ကျွန်တော် reply ပြန်ပေးပါမယ်။ပြောချင်တာကတော့ဒီသူရေးပြီးထားတဲ့ HP ဆိုလို့ရှိရင်လဲ i5, 4 generation Acer ဆိုရင် i3 ကို6 generation အဲ့တော့ကျွန်တော်အဓိကပြောချင်တာကထိုင်းမှာဆိုတော့လောလောဆယ်ထိုင်းမှာအလုပ်လုပ်နေလို့ထင်ပါတယ်။အဲ့တော့ အဲလာကလည်းအထိုင်လျောက်ရနေပါဗျဆိုတော့ပတ်စံစုပါပတ်စံစုပြီးတော့ကိုနောက်ကျရင်အလုပ်လုပ်မယ်တူရအသေးချာတက်ပြီးမှလုပ်ငန်းသုံးကိုဝယ်ချင်တယ်ဆိုတော့အဲ့ဒီလုပ်ငန်းကားကိုကဘာသုံးပါလဲတစ်ချက်နည်းနည်းလေးထစင်စားလိုက်ပါစင်စားပြီးတော့အဲ့ဒီကိုသုံးမဲ့လုပ်ငန်းနဲ့နိုင်လောင်းမဲ့ laptop ကိုတစ်ခါရေးဝင်လိုက်ပါအဲ့ဒီ laptop ဆိုတာမျိုး computer ဆိုတာမျိုးတွေကဒီ laptop computer တွေကပေါ့နော်ဒီ chain ကြာကြာဆိုရင်ဒိတ်အောက်သွားတတ်တာတော့ဟုတ်တယ်ဒါပေမဲ့အခုလေးက ဒီကိုယ်ကလည်းပတ်စံတက်နိုင်နေဆိုရင်စုပါပတ်စံစုပါအခုလာမဝင်နိုင်သေးဒီနောက်၃လလောက်မှဝင်ပါနောက်၃လလောက်ကိုပတ်စံစုပါစုပြီးတော့ဝယ်မယ်ဆိုရင်တော့ပို့ပြီးတော့ဒီစိတ်ချမ်းချမ်းတာတာအတုံးမှာဖြစ်ပါတယ်ဒီအ Home Name မှာမအဲသူပြောထားដែរဆိုရင် RAM က 4GB နဲ့ HDD က 900GB RAM 4GB ဆိုတာကအခုဒီဖုန်း裡面တော့မှ RAM 4GB ကတိတ်မတုံးလောက်ကိုဖြစ်လေပါဘီတပိပိနဲ့ပြီးတော့ HDD ဆိုတာကလည်းပဲကွန်ပျူတာဖွင့်တမိနိကြော်ကြော်လောက်ဆောက်มาပါတယ်ဒီဆက် ပွင့်လာဖို့ပေါ့နော်ကွန်ပျူတာတစ်ခါတုံးဖို့ကိုစသုံးဖို့တမင်းတရလောက်ဆောက်ရတယ်ဆိုတော့နောက်ပိုင်းမှာစိတ်မရှိမှုတွေဖြစ်လာနိုင်တယ်အကူသိုလ်တွေများလာနိုင်တယ်ကုသတ်ကိုအဲ့တော့တကယ်တတ်နိုင်နေဆိုလို့ရှိရင်တော့ပတ်စံလေးရှူပါဆူပြီးတော့တခါတည်း19ဒိန်16ဒိန်ဝင်းကျင်ဒီ laptop လေးကိုကျွန်တော်ဝယ်ပါလို့ကျွန်တော်အကြံပေးခြင်းပါတယ်အဟောင်းတွေတောမဝယ်ပါနဲ့အဟောင်းမကောင်းမဟုတ်ပါဘူးကောင်းတယ်ကိုကတကယ်တတ်နိုင်နေဆိုရင်တော့တခါတည်းပဲကောင်းတာလေးကိုကျွန်တော်ဝယ်ဖို့အကြံပေးခြင်းပါအဲ့လိုဆိုလို့ရှိရင် ကူလေးလာခြင်းတဲ့ဟာဒီလည်းပဲပို့ပြီးတော့လေးလာလို့ရမယ်စိတ်ရှိရှိတီးခန်ပြီးတော့တုံဉာဏ်မှလည်းမဟုတ်ဘူးကိုကအက်ဒီတင်လုပ်ချင်တယ်ဆိုလို့ချင်းအက်ဒီတင်កောက်ပြီးတော့ရန်လိုက်လို့ရတယ်အကူ A black လေးလာမယ်မဟုတ်လား A black ကောက်လို့လည်းလို့ရတယ်ပေါပပေါ်ပပါနေဗျာတော်တော်လေးလေးရှိတယ် window တင်ရင်လည်းမဟုတ်လားတင်နိုင်ပါတယ်လေးလာလို့ရတယ်အဆင်ပြေတယ်အဲအဲ့ဒီအဟောင်းခုနပြောထားတဲ့တော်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 ဘေးစကြတဲ့ဥစ္စာလေးကိုဝေလိုက်မယ်ဆိုရင်တော့တုံးလို့မညာမဟုတ်ဘူးရတယ်ဒါပေမဲ့အကူတက်နိုင်တော့ဗျာကောင်းတာဝေလို့ကျွန်တော်ပြောချင်တာ น so, so ี่มาตัดနိုင်ရင်တော့လဲတမျိုးပေါ့เนาะတယောက်နှိယောက်ကမတူဘူးလေအဲ့လိုမျိုးဆိုတော့အကိုတကယ်လို့တတ်နိုင်နေဆိုရင်တော့ကောင်းကောင်းလေးဝင်တစ်ခါတည်းဝင်လိုက်ပါအဲဆိုတော့အဲ့လိုမျိုးလေးကျွန်တော်အကြံပေးခြင်းပါတယ်နောက်တစ်ခုမအေးစုမေးထားတာကကလေးကလက်စီ i3 7 generation run 4ရဲ့အမျိုးအစားသုံးနေပါတယ်ဆက်ကတော့တော်တော်ကြာနေပြီဇုံးမှာသုံးလို့ရှင့်အဆင်မပြေတော့ပေါ့เนาะအဲတော်တော်မများမေးထားတာကအဲ့တော့ laptop မနိုင်လို့လားဇုံးကြောင်လာလဲသိခြင်းလို့အ widetilde ဝယ်ပြိမဲ့ဆိုရင်ဘယ်အမျိုးအစားဝယ်ပြရမလဲကြောင်းတော့မှာ အဲ့ဒီ programming လို zone လို editing လို microsoft လိုဓာတ်တော့၃မှာဆိုတော့အဓိကက janary ကတော့ထားတော့လုပ်ရတယ် programming သုံးတယ်ဆိုလို့ရှိရင် janary ရဲ့တော်တော်သုံးလို့ရပါပြီအဲ့တော့ programming laptop လိုပဲကျွန်တော်အကြံပြင်းပြောခြင်း ਨੇ ၁၀သိန်းနဲ့၁၅သိန်းအတွင်တတ်နိုင်တယ်ဆိုတော့နောက်တစ်ခါထပ်ပြရမယ့်ဆိုရင်ကျွန်တော်ပြောခြင်းလာတော့အဲ့ဒီ Asus ကထုတ်ထားတဲ့ Vivo Go 15လေးကိုကျွန်တော်မျက်စိကြာနေပါတယ်အဲ့ဒီ review လေးကိုစောင့်ကြည့်ပေးပါအဲ့ဒါကိုတိတ်တဘောမကြအောင်ဆိုရင်တော့ဒီ MSI Modern 15လေးကနေပြီးတော့တစ်ချက် ကြည့်ကြည့်ပါအလှမျိုးလဲတိတ်မကြိုက်သေးဘူးဆိုရင်တော့ကျွန်တော်ချက်ပေါက်မှထပ်ပြီးတော့လာပြောပြပါကွန်မန့်မှလည်းလာပြီးတော့အခုကွန်မန့်မှလည်းလာပြီးတော့မေးပေးပါအဆင်ပြေပါရစေအဲ့တော့အဲ့ဒီနောက်ခုကကျွန်တော်စောင့်ကြည့်ပေးပါလို့အကြံပြင်ကြပါတယ် MSI model Z690 တော့ကျွန်တော် review လုပ်ထားပြီးအဲဒီ Asus ဆိုလို့ရှင်တော့ဒီတစ်ချက်စောင့်ကြည့်ပေးပါလို့ကျွန်တော် ပြောခြင်းပါတယ်အဲ့နောက်တစ်ခုကကိုရဲထက်ဝင်းမိထတာစကန်ကခြံလား display ပဲခြံလားတော်တော်စဉ်းစားွားပြီတဲ့ကျွန်တော်ပြောထားတဲ့ video ကိုကြည့်ပြီးတော့ဒီ display show room display လုံးနေတဲ့အစိမ်းမပြေဘူးဆိုတာတွေကိုကြည့်ပြီးတော့သူကကျွန်တော်လာပြီးတော့ comment မှန်ပေးတာပါအဲ့တော့6393ဝင်းကျင်လောက်နေကောင်းကောင်းလေးခြံခြင်းလို့တဲ့အကြံပေးပါအောင်တဲ့ HP Elite 140 G4 ကို display အလုံးဝယ်တင်လားဆိုတော့အဲ Elite 140 G4 ဒီဘာတွေကကျွန်တော်မပြောတော့ဘူးအဲ့တော့ ဒီစကံ၀ကျင်းနဲ့63 93လောင်းနေ၀ကျင်းနဲ့ပြီးတော့ကောင်းကောင်းလေးလည်း gain နေဆိုတော့63 93လောင်းနေပဲစကံကိုအစင်ပြပြလေးသုံးလို့ညာဝေလိုက်ပါအဲ့ဒါဆိုရင်အစင်ပြပြပါလေးမြဲကောင်းကောင်းလေးဆိုတာကြတော့အခုကိငွေစည်းကြီးနဲ့63 93ကိုကောင်းကောင်းလူခြင်းနေဆိုတာကနည်းနည်းလေးစဉ်းစားကြည့်လိုက်ပါဒီတိုင်းအစင်ပြပြသုံးလို့ရတယ်ဆိုရင်မကျင်နဲ့နေရမယ့်အနေထားဖြစ်ပါတယ်အခုမဟာရယာတက်နေတဲ့ဒေါ်လာစည်းကြီးနေဆိုရင်ဗော ဒါဒေါ်လာစီအကြမ်းပြောလို့ကျွန်တော်က2023ဒီ6လပိုင်းဒေါ်လာစီကိုပြောပြတာပါနောက်နောက်ကြရင်ဘဲကြီးနေဘဲကာလာတွေမှာဒေါ်လာစီဘလောက်တွေဖြစ်သွားမှာမသိရတော့ကျွန်တော်အခုဒီဒိတ်နဲ့ကျွန်တော်ជို့ပြီးတော့ပြောပြတာပါအဲ့တော့ဒီ2023 6လပိုင်းဒေါ်လာစီအရာကြည့်မယ်ဆိုရင်တော့ဒီ6393လောက် ਨੇ ရမယ်ဆိုရင်ဒီပုံမှန်အစဉ်ပြေတုံးလို့ရမယ် laptop ဆိုရင်ကိုနဲ့အစဉ်ပြေဆိုရင်ဝယ်လိုက်ပါ6393လောက်ကိုမှာကောင်းကောင်းကြီးလို့ရနေဆိုရင်တော့နည်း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 များပါပြီလို့ကျွန်တော်အကြံပေးခြင်းပါတယ်အဲ့တော့ HP Elite 140G4 ကတော့ကျွန်တော် အရင်အဟဟထိ imate မမှတ်မမှတ်မိတော့ဘူးအဲအဲ့တော့မကြည့်ရလိမ့်ဘူးအဲ့တော့တခြားဘာတွေရှိမလဲပေါ့နော်ဒီပလေအလုံးဝယ်ခြင်းနဲ့ဆိုရင်လည်းအာမခံမှုရှိတယ်ဆိုရင်တော့ဒီပလေအလုံးဝယ်လို့ရပါတယ်လို့ကျွန်တော်အကြံပေးခြင်းပါတယ်အဲအာမခံမှုမရှိတဲ့နေရာတွေရရင်ဒီတော့ဒီပလေအလုံးတော့ကျွန်တော်ဝယ်ဖို့အကြံမပေးခြင်းမဟုတ်ဆိုတော့6သိန်း9သိန်းနဲ့အစင် PP laptop ရှိမှာပါရှားကြည့်ပါနောက်တစ်ခုကတော့ကိုနာမည်ခက်တယ်ဗျဒီချိန်မှာတဲ့ tinpad 490s go เนี่ยเวทินดีล่ะเนี่ยลินัสต้งจิจังเลยป่ะลินัสลินเนต้งปุเอาแต่ก็ไอ้ตะคูเนี่ยไม่เข้าปุเป็ดตะจ๋าหานี่เวพี่แล้วลินเนตินต้งเองเลยเวอสินปีเเเอ่อสร้อลินเนต้งปุเอาดีแล็ปท็อปนี่ไปชื่อได้ไม่เข้าป่าวตะจ๋าหานี่แลชื่อเเล้วอะตินแพด 490f go เนี่ยจะจะจี้ในคามา i7 6000 6000 u เทมาร์6000 6000 u สร้อไอ้ห่าก็เอ่อดิ သူအနေထားအရမဆိုးဘူးပြောလို့ရရဲ i7 6 generation လေးရယ် run 8GB ပဲလဲပါတယ်ဆိုတော့မဆိုးဘူးပြောလို့ရပါမြဲဒီဈေးကဘလောက်နဲ့ရမှာလဲပေါ့နော်ဈေးကဘလောက်နဲ့ရမှာလဲတစ်ချက်ကြည့်အဲ့ဈေးက၁၀တင်းကြော်ကြော်ဖြစ်နေရယ်ဆိုလို့ရှိရင်တော့ဒီအခုနောက်ပိုင်း threader Ryzen 5 2 i5 2 11ဂျန် i5 ဆို11ဂျန်လားပေါ့နော် Ryzen 5ဆိုရင်4 generation 5 generation ကြီးလောက်ကစာပြီးတော့ဝယ်မယ်ဆိုရင်ပို့ပြီးတော့အစဉ်ပြီပါလိမ့်မယ် နောက်တစ်ခုကကျွန်တော်ကိုငိမ်းချမ်းဦးမေးထားတာပါဒိုတာရောမဆော့ပါဘူးတဲ့ဂိမ်းအနည်းငယ်နဲ့ရုံးပိုင်းနဲ့ Microsoft Video Streaming Web Browsing များများလုပ်ပါတယ်တဲ့ဘာဝဲအရင်လဲအကိုတဲ့အဲ့လိုမေးတဲ့ပြီးတော့ display ကောင်းပြီးတော့ battery က9နာရီလောက်ခံတယ်ဆိုပြီးတော့ကျွန်တော်ကဘွတ်တော့မများတော့ laptop တွေကိုပို့ထားပါဗျ RAM Mi Boot 55တဲ့နောက်ပြီးတော့ Lenovo V55 Lenovo ThinkPad နောက်ပြီးတော့ Lenovo ThinkPad 13G3 Lenovo V13G2 တော်တော်များတော့ Lenovo တွေကများပါတယ်အဲ့လိုမျိုးပို့ထားတယ်အဲဆိုတော့ အဲဂိမ်းအနေငယ်ကတော့ကွန်ပျူတာဂိမ်းလောက်ကိုအနေငယ်ဆိုတာကဗာဂိမ်းညီလဲတော့မသိဘူးဗောနောဗာဂိမ်းလဲမသိဘူးတေးသေးလေးကြီးမီနီဂိမ်းလေးကြီးဆိုရင်တော့ဆိုလိုအစင်တော်တော်များများပြေးလိမ့်မယ်နောက်ပြီးတော့ဒီ display ကောင်းပြီးတော့တဲ့ battery 9နာရီလောက်ခံတာဆိုတော့ display ကောင်းပြီး battery 9နာရီလောက်ခံတာကိုသူပြီးထားတဲ့ဒီစေသိန်းဝင်ကျင် laptop ဒီထဲမှာကတော့တော့ကိုရှားလိမ့်မယ်တော်တော်ကိုရှားလိမ့်မယ် display ကောင်းနေဆိုတော့အ ਨੇ စုံ OLED လောက်တော့ဖြစ်နေねဗျာအလောက်လောက်တော့ဖြစ်နေတာဟုတ်တယ်မလား display ကောင်းနေဆိုတော့ပြီးတော့ battery ၅းးလောက်ဆိုတာကလည်းပဲအတစ်စဝဲတုံးတော့အစင်ပြပြမယ်နောက်ပိုင်းမှာပြီးဖို့ကမလွယ်ဘူးဗျအဲ့တော့အရင်ဒီထဲမှာသူပြီးထားတဲ့ laptop တွေတဲကဆိုရင်တော့အဲ့ဟာကမရှိပါဘူး display ကောင်းပြီးတော့ battery ၅းးခဏသူပြောထားတဲ့ laptop တွေမှာမရှိပါဘူးအဲ့တော့ အခုတချက်ပြန်ပြီးတော့စဉ်းစားကြည့်ပါအောင်လို့ကျွန်တော်အကြံပေးချင်ပါသေးတယ် display ကောင်းပြီးတော့ battery 9နာရီလောက်ခံတာကအနည်းဆုံး၅နေးသိန်းဝင်းကျင်မှတော့အဆင်ပြေလိမ့်မှာဗျအဲ့လိုအနေထားလေးတော့ရှိရပါတော့ battery 9နာရီဆိုတာကစာစာကြော်ညာတဲ့အချိန်မှတော့ခံနိုင်ပေမဲ့နောက်ပိုင်းမှတိတ်အဆင်မပြေနိုင်မှာဟုတ်အခုက ebc ကလည်းဒီရတဲ့အချိန်မင်း media မဟာရရပြန်တာဆိုတော့ကိုချင်းတော့စပါပါတယ်အဲ့လိုမျိုးမီးပြန်တဲ့အချိန်မှာ battery 9နာရီလောက်ကတော့လိုချင်ကြမှာပဲတော်တော်မှမများတော့နော်လိုချင်ကြမှာပဲဆိုပေမဲ့၃မဲ့ budget အနေထားဖို့မူတည်ပြီးတော့အဆင်ပြေမှုမပြေမှုလေးတွေရှိတဲ့အတွက် ဘက်ထရီငအားရရနိုင်ရနိုင်တယ်ဗျဒီထဲမှာရနိုင်မယ့်ဒီ display ကောင်းဖို့ဆိုတာကတော့แน่ๆလေးတော့စဉ်းစားရတော့ရှိရယ်ဗျ display ကောင်းဖို့ဆိုတာလေးအဲ့လိုမျိုးကြည်ရတဲ့အနှစ်သာရရဖို့ display ဆိုတာကအဲ့လိုဒီရုပ်ထွက်တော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 ်ကောင်းမှအဆင်ပြေမှာပါအဲ့တော့ဒီထဲတွေရမဟုတ်ပဲတခြားတွေရရှာကြည့်ပအောင်လို့ကျွန်တော်အကြံပေးချိန်มาတယ်အေးမိကုန်းတော်တော်များလက်ဖြေးပြီးတွားပြီးဆိုတော့ကျွန်တော်ဒီ new video ကိုကျွန်တော်ဒီလောက်နေပဲအစုံတက်ခွင့်ပြုပါခင်ဗျာအားလုံးပဲ بيه ရဲ့နေကင်းရှင်းပြီးတော့ဂျမ်းမှာပြည့်စုံတဲ့နေ့ရည်ဒီကိုပိုင်ဆိုင်ကြပါစေ